ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဆယ်လီဘော့ channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ရှင်။ပရိသတ်များရှင်။အခုတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ဇူလိုင်လ17ရက်နေ့လျှောက်တန်းရင်းနှီးအောင်လွမ်းနေရတဲ့ကိုသားကြီးနဲ့ဦးကျော်ဟင်းတို့အကြောင်းကိုပြောပြလာတဲ့တာညီအကြောင်းပဲဖြစ်ပါတယ်။ပရိသတ်ကြီးမြမရုပ်ရှင်လောကရဲ့ဘယင်းနှစ်ပါဖြစ်တဲ့အကယ်ဒမီကျော်ဟင်းနဲ့အကယ်ဒမီတွေတို့ကတော့ဦးလေးနဲ့တူတော်ဆက်ကြတဲ့သွေးသားအရင်းတွေပဲဖြစ်ပါတယ်။ဒီကနေ့ဇူလိုင်လ17ရက်နေ့ကတော့ဒွေးကွယ်လွန်ခြင်း16နှစ်ပြည့်ဖြစ်တယ်လို့ကျော်ဟင်းကွယ်လွန်ခြင်း3နှစ်တတိပြည့်တဲ့နေ့လေးပဲဖြစ်ပါတယ်။ဒွေးရဲ့ညီအစ်ကိုဖြစ်သူတယောဆောင်ဒါရိုက်တာတာညီကဒီကနေ့မှအကိုနဲ့ဦးလေးကိုတတိယတန်းတားခြင်းအကြောင်းသူရဲ့ Facebook စာမျက်နှာမှာရှင်းသားခဲ့ပါတယ်။တာညီက17ရက်9လ2023 16နှစ်ရှိသွားပြီအကိုအချိန်တွေတော်တော်ကြာသွားခဲ့ပြီးအမှန်အတိုင်းဝန်ခံရရင်ကျွန်တော်နည်းနည်းတော့ခံနိုင်ရှိလာပါပြီ။နေတိုင်းလွမ်းမနေတော့နေတိုင်းပူဆွေးမနေတော့အကုန်ရုပ်ရှင်ကားတွေလိုက်ခဏတစ်ဖြုတ်ရက်ကြည့်နိုင်လာပြီ။ရှီစရာလေးတွေပိုင်လိုင်းရင်နိုင်လာပြီ။ကျွန်တော်တို့အတူရိုက်ခဲ့တဲ့ကားတွေဆိုရင်အဲ့ဒီအချိန်ကအမှတ်တရအဖြစ်ပြက်တွေသူများတွေကိုအေးအေးဆေးဆေးပြန်ပြီးတော့ပြောပြနိုင်နေပြီ။ကားမတော်ရင်ရေဒီယိုကအကုန်ရဲ့သချင်းတွေလိုက်အရင်ကချက်ချင်းပိတ်ပြတ်တက်ပေမယ့်အခုဆိုရင်ခတ်တူတူလေးလိုက်ပြီးတော့ညည်းလာနိုင်ပြီ။အကိုကိုစိတ်ထဲမှာမရှိတော့တာမဟုတ်ဘူးနော်။အချင်းအနီတခုကိုတဖြည်းဖြည်းလက်ခံလာနေတာပါ။ဒါပေမဲ့ဒဏ်ရာရီနဲ့လေးကြပြီးဘာဆက်လုပ်ရမှန်းမသိပဲလမ်းပြောင်းနေတဲ့အချင်းမျိုးတွေရုတ်တရက်တိုက်ဆိုင်မှုတခုခုကြုံလာတဲ့အခါမျိုးတွေဆိုရင်အကိုကိုလွမ်းတဲ့စိတ်နဲ့ကျွန်တော်ဟန်မဆောင်နိုင်ဘူး။အကိုအခုချိန်ထိကလေးတယောက်လိုရှိုက်ကြီးတငယ်ငိုနေမိတော့မှပဲ။လူဆိုတော့လေပြောညံ့မိတဲ့အချိန်တွေကရှိနိုင်တာပဲလေနော်အခုလဲလွမ်းနေတယ်အကိုတာညီ17ရက်9လ2023 3နှစ်ရှိသွားပြီအဆူမခံရတာတော့တော်တော်ကြာခဲ့ပါပြီတခါတလေအယမ်းမုန်းမိတယ်သွေးသားအရင်းဖြစ်ပြီးသူများတွေထက်ပိုပြီးတော့အဆူအစဲခံခဲ့ရလို့လीဒါပေမဲ့အခုအချိန်မှာတော့အဲ့ဒီစူတန်တွေပြန်ချခြင်းလည်းမရတော့ကိုကိုသူများတွေထက်ပေါ်ပြီးတော့ထူးချွန်စေချင်လို့ပေါ်ပြီးနာနာရိုက်ခဲ့တယ်ဆိုတော့ပေါ်ပြီးနားနေလာတယ်။ဝိုင်းလဲနေလာတယ်။ဂျေဆုအယံတင်ပေမဲ့ဂျေဆုပါလို့ပြောခွင့်မရှိတော့ဘူး။စိတ်ထဲကပဲရည်ရွယ်ပြီးတားရဲ့အပြစ်တွေအတွက်ရှစ်ခိုးကတော့တောင်းမှတ်ပါတယ်ဖိုးသိ။ဒီနေ့လေးမှာကျွန်တော်ရဲ့ဂျေဆုရှင်နှစ်ယောက်အတွက်တက်နိုင်သလောက်လေးကုသိုလ်ပြုပေးပါမယ်။ရောက်ရပုံပွားကနေတာတို့ခေါ်ကြပါနော်ဆိုပြီးပြောလာခဲ့တာဖြစ်ပါရည်။တားညီကတော့အနုပညာမျိုးရိုးကြီးမသူတယောက်ဖြစ်ပြီးအကိုဖြစ်သူတွင်နဲ့ဦးလေးဖြစ်သူကျော်ဟင်းတို့စီကပညာအဝေးတွေအများကြီးလက်ရှိကန်းနိုင်ခဲ့သူတယောက်ဖြစ်ပါရယ်ကျော်ဟင်းနဲ့တွင်တို့လေကျန်ရစ်သူမိသားစုတွေပြုပေးတဲ့ကုသိုလ်ကောင်းမှုကြောင့်ကောင်းရပုံပွားမှာအေးချမ်းစွာအနားယူနေလောက်ပြီလို့ထင်ပါတယ်နော်ပရိသတ်များအတွက်ပြန်လည်ပြီးတော့တင်ဆက်ပေးလိုက်ပါရရှင်ပရိသတ်တွေအားလုံးကအနုပညာသတင်းလေးတွေကိုပေါ့ပေါ့ပပလေးသိကျင်နေဆိုရင်တော့ကျွန်တော်ရဲ့ Celebrity Channel လေးကို Subscribe လေးနှိပ်ခဲ့ပေးသွားပါအောင်ရှင်။အားလုံးနဲ့ Notification Video လေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်။